စီသေးကိုနို့နည်းနည်းလောက်ထဲလိုက်အောင်ပါပဲစားတော့ဆိုင်တွေကလုံးဝမသိစေချင်တဲ့လျှော့ဝက်ချက်ကိုရှာဖွေလိုက်ပါနို့နဲ့စီရောလိုက်ရင်ဘာဖြစ်သွားလဲသိကြလားထူးဆန်းတယ်ဟုတ်ဒါပေမဲ့ယုံလိုက်စမ်းပါရလကတော့ခမများကိုအံ့ဩထင်စေမှာဒီနီးကစားတော့ဆိုင်တွေအကင်ဆိုင်တွေနဲ့ပီဇာဆိုင်တွေကလျှော့ဝက်ထားတဲ့နီလန်တွေထက်ကတစ်ခုပေါ့ဘာလို့လဲဆိုတော့အိမ်မှာသာလောက်တက်သွားရင်မေယိုနက်စ်ကိုဘယ်တော့မှဝယ်စားတော့မှာမဟုတ်ဘူးလေဒါကြောင့်ဒီဗီဒီယိုအဆုံးထိကျွန်တော်နဲ့အတူကြည့်သွားဖို့ဖိတ်ခေါ်ပါမယ်ကဲအခုပဲချက်နီးကိုစလိုက်ကြအောင် blender ထဲကိုအေးနေတဲ့နွားနို့တစ်လ ml လောက်အရင်ထည့်လိုက်ပါပြီးရင် blender ကိုအလဲအလတ်အရှိန်နဲ့မွှန်ရင်စီ200ကိုတဖြည်းဖြည်းလေးလောင်းထည့်ပေးရမှာချီမင်းတဖြင့်လိုမျိုးဖြည်းဖြည်းချင်းလောင်းထည့်ရမှာနော်လုံးဝမရက်လိုက်ပါနဲ့ဒီအဆင့်ကတကယ်ကိုအရေးကြီးပါနဲ့ဒီလိုတောက်လျှောက်လောင်းထည့်ပေးလာကနို့ညံစီကိုတအောင်ရောမွေပေးပြီးအကောင်းဆုံး cream အနည်းလိုအနေထားကိုရရှိစေမှာပါအခုလိုမွေနေတော့မှာပဲကျွန်တော်တို့ channel ကိုအမြဲအားပေးနေတဲ့ USA ကဦးဖေးတန်းမောင်နဲ့မန္တလေးကကိုလေးကိုလည်းအထူးပဲကျေးဇူးတင်ပါတယ်လို့ပရိသတ်ကြီးကတော့ဘယ်မြို့ကနေကြည်နေကြတာလဲ comment မှာပြောခဲ့ကြပါဦးနော်ကဲအနှစ်ကပြစ်လာပြီဆိုရင်တော့အထူးအရသာအတွက်တံပရတီတချမ်းညှစ်ထဲမယ်ပြီးတော့နန်နန်ပဲလေးနင်းနဲ့ဒါကအနက်လေးကိုမွဲသွားစေတာပေါ့စာမုံရင်စီကြက်သွန်ဖြူနှမွားလောက်ပါထပ်ထည့်လိုက်မယ်ကြက်သွန်ဖြူကတော့ကျလော်တို့အားလုံးကြိုက်တဲ့အရသာကိုပေးစွမ်းပါပါအားလုံးကိုအသေးချာမှွေလိုက်တဲ့အခါမှာတော့အောက်မှာ homemade mayonnaise ကိုကြိုက်တယ်လို့ရေးခဲ့ပါဦးဒါမှကျွန်တော်ကနောက်တစ်ခါဒီလိုချက်နီးကိုထပ်တင်ပေးနိုင်ပါလေကျွန်တော်သိချတယ်ဒီချက်နီးကိုတစ်ခါလွတ်ပြီးသားနဲ့တခြားဘာမှစားချင်တော့မှမဟုတ်ဘူးဒါဆိုရင်တော့ရပါပြီတဘာဝအတိုင်း 100% တာရှည်ခံစေမပါတဲ့အရာသာရှိလာတဲ့အိမ်လို့ green mayonnaise လေးရတော့ပြီကုန်ကြစရက်ကလည်းအပြင်ကဝယ်စားတာထက်ထက်ဝက်မကားတတ်တာတဲ့အရာသာကတော့ကိုယ့်ဘာသာကိုဂုံယူနိုင်လောက်အောင်ကောင်းတာပေါ့ချက်ရတာကြိုက်တဲ့သူငယ်ချင်းတွေကိုလည်းဒီနည်းလေး share ပေးလိုက်အောင်တော့စက်ကြော်လေးနဲ့တို့စားလိုက်ရင်တော့ share ပဲ